12ရက်နေ့ကနေ19ရက်နေ့အထိပေါ့နော်6လပိုင်းအဲ့ဒီကြာမှာမိတ်ဆွေတို့အဆင်မပြေဖြစ်တဲ့အခါမှာဒီရက်ရက်လေးပြုတ်လို့မိတ်ဆွေတို့အလုံးလုံးတဲ့အခါမှာကျွန်တော်ပြောတဲ့အကြောင်းလေးတွေဝတ်ဆင်ပြီးတော့အလုံးလုံးမိတ်ဆွေတို့တစ်ခုခုလုံးဆရာရှိရင်ခဏန်းလေးရွေးချယ်တဲ့အခါမှာကျွန်တော်ပြောတဲ့ခဏန်းလေးနဲ့ရွေးချယ်ပြီးလို့မိတ်ဆွေတို့အဆင်ပြေစေခြင်းနဲ့စိတ်နဲ့ကျွန်တော်အခုပြောပြပေးခြင်းဖြစ်ပါတယ်လို့နော်အဲ့တော့ကျွန်တော်ရဲ့ဒီ live လေးကိုဝင်ကြည့်နေတယ်ကို့အနေနဲ့အပန်းမကြည့်ဘူးအခက်ခဲမရှိဘူးဆိုလို့ရှိရင်ကျွန်တော်ဒီ live လေးကို share လုပ်ပေးပါလို့ဘာမှအဦးဆုံးအခုညတောင်းချင်ပါတယ်ပေါ့နော် share လုပ်ပေးပါလို့ okay ကျွန်တော်ရေတရာလေးတွေအရင်ပြောအောင်အာတနင်္ဂနွေသားသမီးတွေလာမဲ့တပတ်တာမှာကံထောက်ပတ်ကောင်းနေရရှိခြင်းနဲ့ဆိုရင်ကျွန်တော်ကောက်ညင်းပေါင်းနော်ကောက်ညင်းပေါင်းအုံသီးများများလေးနဲ့လှူမယ်အကိုကကိုပဲပေါင်ပေါင်ဈေးတွေရပဲဝဲဝဲပေါ့ဗျာနော်ဟုတ်ပြီနော်အဲ့တော့ကောက်ညင်းပေါင်းကိုအုံသီးများများလေးအပေါ်ကနေတင်ပြီးတော့မျက်စောဖျားကိုလှူမယ်အဲ့ဒီအရာပြောချင်တာကတော့မနက်ပိုင်းလှူမယ်နေ့တိုင်းလှူနိုင်ရင်တော့ပိုပြီးတော့ကောင်းပါတယ်အာနေတိုင်းမလှူနိုင်တော့မှကိုတကယ်ခက်ခဲလာတဲ့ခါကျရင်လေးလေးနက်နက်လှူကြည့်ပါနော်ဒါကတော့ကျွန်တော်တို့အကုံအသုံးပြုလို့ရတဲ့ရက်တရာပေါ့နော်အာတနင်္ဂနွေသားသမီးအကုံလုံးအဲကျွန်တော်တို့တကယ်လို့အခက်ခဲဖြစ်လာတဲ့ကိုတို့အဆင်မပြေဖြစ်လာတဲ့ပြုလုပ်ခြင်းလည်းပြုလုပ်လို့ရတယ်အလုံးမမဟုတ်နေတိုင်းလှူခြင်းနဲ့လှူရပါတယ်အရင်ကြီးနဲ့အပန်းကြီးတဲ့ရက်တရာမျိုးတွေမပေးပါဘူးဘာလို့လဲကျွန်တော်လူတွေကဒီအလုံငန်းကိစ္စတွေလူမှုရေးကိစ္စတွေရှုပ်ထွေးနေကျွန်တော်ရက်တရာနဲ့ထပ်ပြီးရှုပ်ထွေးမှကြောက်လို့အလွယ်ကူဆုံးနဲ့အယိုးရှင်းဆုံးအထီးရောက်ဆုံးရတရားတွေပဲပြောပြခြင်းဖြစ်ပါတယ်အဲ့တော့တချို့ကြတော့ကောင်းချင်းပေါင်းတာအဆင်မပြေတဲ့လူတွေရှိရင်ဝယ်ပါနိုင်ငံသားမှာကောင်းချင်းပေါင်းဝယ်လို့မရဘူးဆိုကိုယ့်အကူထမင်းပေါင်းနဲ့ပေါင်းပါကိုယ်လည်းစားလို့ရတယ်မျက်စောပြားလည်းလှူလို့ရတယ်အဲ့တော့အုံသီးမရနိုင်တဲ့လူတွေဆိုအုံတို့လေးစမ်းပြီးလှူပါအာဆရာအုံသီးဝယ်လို့အဆင်မပြေဘူးကျမတို့နိုင်ငံသားမှာဆိုလို့ရှိရင်ရပါတယ်အုံတို့ ready made လာတဲ့အုံတို့တွေရှိပါတယ်ကောင်းချင်းပေါင်းနဲ့အုံတို့လေးစမ်းပေးပါမျက်စောပြားကိုလှူပေးပါနေတိုင်းလှူနိုင်ပိုကောင်းပါတယ်ကောင်းကြီးကပေါင်းထားပြီးွားလို့ရှိရင်ကျွန်တော်တို့ကောင်းကြီးကကျွန်တော်တို့ပေါင်းထားပြီးွားတဲ့ခါကျရင်ရေခဲတိရရဲ့ထဲ့တိန်ထားလိုက်ပေါ့အကုန်မစားကျင်တဲ့နေတိုင်းလှူဖို့အတွက်ပြီးတော့မှပြန်ပြန်နှွေးပြီးတော့ပြန်တင်လဲရပါတယ်ဒါမှမဟုတ်လို့ရှိရင်မြန်မာပြည်ကလူတွေကတော့လွယ်ပါတယ်ကောင်းချင်းပေါင်းပဲနေရဖြစ်ဖြစ်ရတယ်အဓိကနိုင်ငံခြားကလူတွေပဲနော်အဲ့တော့ဟုတ်ပြီနေတိုင်းလှူခြင်းလဲရတယ်နော်ဒါမှမဟုတ်လို့ရှိရင်ကိုယ်အခက်ခဲဖြစ်လာမှအတုံးပြုမယ်ဆိုရင်လည်းအတုံးပြုလို့ရပါတယ်တနည်းလားသားသမီးတွေအတွက်ကတော့ပေါင်မှုနူဆန်းလေးလှူပေးပါနော်ပေါင်မို့အချက်လေးကိုကျွန်တော်တစ်ချက်ဖြစ်ဖြစ်နှစ်ချက်ဖြစ်ဖြစ်ပေါ့နော်နွားနို့လေးပဲစမ်းစမ်းပေါ့နော်နွားနို့လေးပဲစမ်းစမ်းပဲနို့လေးပဲစမ်းစမ်းစမ်းကျင်တဲ့နို့စမ်းပြပေါင်မို့နို့စမ်းပေါ့နော်လှူဒန်းပေးပါလို့အာတနေ့လာသားသမီးတွေလည်းကိုယ်အခက်ခဲဖြစ်လာတဲ့အခါမှာလှူမယ်ဆိုရင်လည်းလှူလို့ရတယ်နော်ဒါမှမဟုတ်လို့ရှိရင်နေ့တိုင်းပြုလုပ်ခြင်းနဲ့ပြုလုပ်လို့ရတယ်အခုလှူတဲ့အလှူတွေအကုန်လုံးကိုကျွန်တော်တို့မနေ့ပိုင်းမှာလှူပေးမနေ့ပိုင်းဆိုတာဟိုအရန်အစောကြီးမဟုတ်ပေါ့နော်9နာရီ10နာရီဒီနေဆုံးလှူတဲ့အချိန်ပေါ့နော်ဖုံးကြီးနေဆုံးဖုံးပေးတဲ့အချိန်အမှီအောင်လှူပေးပါ၁၇နာရီဟိုဘက်မကြော်စင်နဲ့ပေါ့နော်နေသားအကုန်လုံးပြောတာပေါ့နော်တနေ့လာသားသမီးတွေကပေါင်ပေါင်းနှုတ်ဆန်းလေးပေါ့နော်အဲ့တော့ကျွန်တော်ပဲနှုတ်ရတော့လဲပဲနှုတ်ပေါ့နော်ဟိုမှာဟိုတကယ်လို့နွားနှုတ်ရမယ်ဆိုရင်နွားနှုတ်ပေါ့နော်ပေါင်ပေါင်းတစ်ချက်ကိုပေါ်နှုတ်လေးဆန်းပြီးတော့လှူပါသူတို့တော့ကတော့လက်ကူပါတယ်ပေါင်ပေါင်းတစ်ထုပ်နဲ့နှုတ်တစ်ခုဝယ်ထားပြီဆိုလို့ရှိရင်ဒါတစ်ဘက်လုံးလုံးသူတို့လှူသွားလို့ရပါတယ်နော်အဲ့ဒါလှူပါလှူတန်းပြသွားလို့ရှိရင်လည်းကိုဖြစ်နေတဲ့အခက်အခဲတွေအပြေပြောက်ပါစေပေါ့နော်အဓိကကတော့ရိုးရှင်းဆုံးနဲ့လွယ်ကူဆုံးနဲ့အထီးရောက်ဆုံးအတတ်နိုင်ဆုံးကျွန်တော်အနေနဲ့အကို့အနေနဲ့အပန်းမကြီးတဲ့ရတရားမျိုးကိုကျွန်တော်ပြောပြပေးခြင်းဖြစ်ပါတယ်အဲလောက်ရတာလည်းလွယ်ကူမယ်ကို့အနေနဲ့လည်းအပန်းမကြီးဘူးအဲဒီလိုရတရားမျိုးကိုပဲအသာပေးပြောခြင်းဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ဒီအင်္ဂါသားသမီးတွေကတော့လောက်ရတာလွယ်ကူဆုံးပါဒါပေမဲ့စိတ်ညစ်ရတော့နည်းနည်းခက်လိုက်မယ်ကို့ရဲ့ကိုယ်ဆောင်နဲ့ကိုရည်စူးပြီးတော့အလှူဒန်းပြုလုပ်ရမှာဖြစ်ပါတယ်ကျွန်တော်တို့တွေအော်မရှိတော့တဲ့အမေဖေကိုရည်စူးပြီးတော့အလှူဒန်းလုပ်တာမျိုးတွေရှိဘူးတယ်မရှိတော့တဲ့ကိုယ့်ရဲ့ဆရာသမားတွေကိုရည်စူးပြီးတော့အလှူဒန်းလုပ်တာရှိဘူးတယ်ဒါပေမဲ့အင်္ဂါသားသမီးတွေဒီလာမဲ့တပတ်တာမှာဆိုရင်တော့ကိုယ့်ရဲ့ကိုယ်စောင်းနှက်ကိုရည်စူးပြီးတော့အလှူဒန်းဆိုတာကဗျာတစ်ချက်လှူလှူနှစ်ချက်လှူလှူပေါ့လှူချင်လောက်လှူလို့ရပါတယ်အဓိကအဲ့ဒီအလှူမှာစိတ်ရှင်းဖို့ပါပဲเนาะဟိုစိတ်မရှင်းမဲ့လှူမယ်ဆိုရင်တော့ကျွန်တော်တို့အလှူကနေအကုသို့ပြန်ဖြစ်တတ်တယ်လေเนาะအဲ့တော့ကိုယ့်အကောဘလူးလှူလှူပါသူများကိုစိတ်ကြည်ဖြူစွာနဲ့လှူတန်းလိုက်တဲ့အရာကိုလှူခြင်းဖြစ်ပါတယ်ဗောနော်ကိုယ့်စိတ်ကမလှူချင်းမလှူချင်းဆိုရင်လည်းမလှူနဲ့ကိုယ့်စိတ်ကလှူမယ်ဆိုရင်လည်းပြက်ပြက်သားသားတာလှူလိုက်သူများတွေဘာပဲပြောလှဲ့မကြည့်နေတော့အဲ့လိုအလှမျိုးကိုပြောခြင်းဖြစ်ပါတယ်အဲ့ဒါဘလူးတက်လှူပေးရမလဲလို့ပြောမယ်ဆိုကိုယ်ဆောင်နဲ့ကိုလှူပေးရမယ်ဘလူးကိုယ်ဆောင်နဲ့မှမဟုတ်ကိုယ်ဆောင်နဲ့အကိုဆောင်နဲ့နာမည်မသိဘူးလို့ပြောတာကလည်းဟိုဟာမဖြစ်ဘူးဗောနော်ကျွန်တော်ပြောချင်တာအဲကျမရဲ့အမဆရာဇော်ရဲ့နာမည်ကိုစောက်ချက်ကုန်တော့ကိုစောက်နဲ့အပေါင်းတို့ကိုရည်စူးပြီးအီလူတန်းကိုပြုတ်လုပ်ပါလိမ့်ထို့ကြောင့်အီလူတန်းလူချင်းအဖြစ်ရရှိလာတော့ကုသိုလ်ဖို့ဝါကမြောက်ကျွန်တော်
ကျွန်တော်ဤကိုစောင့်ချက်နေတော့ကိုစောင့်နာပန်းတို့ရရှိပါစေပေါ့ပြီးတော့မှအမျှဝေပေးလိုက်ပေါ့အားလုံးကြကြသမျှအမျှယူတော်မူကြပါကုန်တော့တာတုတာတုပေါ့နော်ဒီလိုလုပ်ပြရမယ်ပေါ့နော်အင်္ဂါသားသမီးတွေအဲ့ဒါလည်းနေတိုင်းလှူချိန်နဲ့လှူလို့ရပါတယ်ဒါမှမဟုတ်ကိုအခက်ခဲဖြစ်လာတဲ့အခါကိုဒုက္ခဖြစ်လာတဲ့အခါလှူချိန်နဲ့လှူလို့ရပါတယ်မိမိကြိုက်နှစ်တက်ရမိမိလှူပါကျွန်တော်ရဲ့ရေတရားတွေအကုန်လုံးကထိန်းချုပ်ထားတာမရှိပါဘူးကတ်နက်ထားတာမရှိပါဘူးအဲ့တော့ကိုစောင်းတက်ကိုဘယ်ချိန်လှူလှူပါမနဲ့လှူလှူညလှူလှူလှူလို့ရပါတယ်အဓိကအလူကံပုတ်ကိုနဲ့ပဲဆိုင်ပါပေါ့နော်အလူကံပုတ်ကိုကိုဘုရုလှူမလဲဆိုတဲ့အပေါ်ရဲ့ကိုရဲ့စိတ်အလှူပေါ်မှာပြတ်သားဖို့အတွက်ရှင်းလင်းဖို့အတွက်အကုသို့ပြန်မဖြစ်ဖို့အတွက်အမှန်တန်အရေးကြီးပါတယ်ကျွန်တော်ညီမလူမျိုးတွေကအလှူလှုပ်တာလှူတော့လှူလိုက်တာပဲဒါပေမဲ့တစ်ခါလေကြာအလှူမတက်အကုသို့ပြန်ဖြစ်တတ်တယ်ပေါ့နော်အလှူကလည်းအကုသို့တော့ပြန်မဖြစ်စေနဲ့ကိုနိုင်တယ်လောက်ပဲလှူပါ100နိုင်100လှူပါ200နိုင်200လှူပါအိုကျွန်တော်ညောင်စီလောက်လှူပေမဲ့လည်းညောင်ပင်လောက်ရရှင်ရမယ်ညောင်ပင်လောက်လှူပေမဲ့လည်းညောင်စီလောက်ရရှင်နိုင်ရနေတာမျိုးပေါ့နော်အဲ့တော့အင်္ဂါသာသမီတွေဒီလောက်ဆိုရင်ရှင်းပါတယ်နော်အဲကျွန်တော်ပြီးဗုဒ္ဓဟူသာသမီတွေနော်အဲကျွန်တော်ငါးတ္တာငါးဘူးပေါ့နော်ငါးတ္တာကိုအဖုံးမဲ့ဖွင့်ဖွင့်အဖုံးမဲ့ပိတ်ပိတ်ငါးတ္တာဖြစ်ရင်ပြီးပေါ့နော်ကိုပြန်သုံးချင်လည်းအဖုံးပိတ်ထားပေါ့တကယ်တော့ပြန်မသုံးတကယ်လှူချင်တယ်ဆိုရင်တော့အဖုံးဖွင့်ပြီးတော့လှူပေါ့နော်ဘလို့လှူရမလဲလို့ပြောမယ်ဆိုလို့ရှိရင်အဲ့ဒီငါးတိတ္တငါးဘူးအနန္တောအနန္တငါးဘောက်ကိုရည်စူးပြီးလှူပေးရမယ်အဖျားတရားတန်ကဆရာမိပါပေါ့နော်ဒီအနန္တောအနန္တငါးဘောက်ကိုကျွန်တော်တို့ဥဋ္ဌိပန်ဆင်ပြီးတော့သူတို့ကိုလှူဒန်းနေဆိုတော့အဲပုံစံမျိုးတက်ရောက်ပလိသေးပေါ့နော်အဲ့တော့ခဏပြောလို့ပေါ့နော်ငါးတိတ္တကိုကျွန်တော်လှူမယ်ဆိုလို့ရှိရင်တကယ်လို့အဖုံးဖွင့်ပြီးလှူမယ်ဆိုရင်တော့တရားထဲနဲ့ပြီးသွားတာပေါ့ငါးတိတ္တအဖုံးမဖွင့်မယ်ဒီထဲအဖုံးပိတ်ထားတယ်ဆိုတော့တပတ်လုံးလုံးလှူနေလို့ရတယ်တကယ်လို့အဖုံးပိတ်ပြီးလှူတဲ့လူတွေအဲရှိတယ်အဖုံးမဖွင့်ဘူးအဖုံးပိတ်ပြီးလှူတယ်ဆိုရင်တော့ငါးတက်တာအပေါ်လေးမှာကျွန်တော်တို့ဖျောင်းတိုင်ငါးတိုင်လေးထုံပြီးတော့မက်ဆော့ဖျောင်းအလင်းတိုင်လေးပူစော်ပေးပေါ့အဖုံးဖွင့်ပြီးလှူတဲ့လူတွေကတော့ဒါကိုအဆင်ပြေလို့လှူရမှာအဓိကငါးဘူးအနန္တောအနန္တငါးဘောက်ကိုကိုစားပြုတ်ပြီးလှူပေးရမယ်ကျတော့အဖုံးပိတ်ပြီးလှူမယ်ဆိုရင်လည်းလှူလို့ရတယ်ငါးတက်တာအဖုံးဖွင့်မယ်ဆိုရင်လည်းလှူလို့ရတယ်တကယ်လို့အဖုံးပိတ်ပြီးလှူမယ်ဆိုရင်တော့ဖျောင်းတိုင်ငါးတိုင်လေးအာငါးတက်တာတစ်ခုပေါ်မှာတစ်တိုင်ပေါ့ဗျာငါးခုဆိုတော့လည်းငါးတိုင်ပေါ့နော်ဖျောင်းတိုင်လေးပါတင်ပြီးတော့လှူပေးမယ်ဆိုပို့ပြီးပြည့်ပြည့်စုံတယ်ပေါ့နော်လှူရမယ့်ပုံကိုယ်တွေကအနန္တောအနန္တ၅ပါးဖြစ်တယ်အဲ့တော့အဲဖရာတရားတန်ကဆရာမိပါပေါ့ဗျာနော်အဲ့ဒီဟာကိုကိုစားပြုတ်ပြီးတော့လှူပေးပါဒါကတော့ဗုဒ္ဓဟူသာသမီရာဟုသာသမီတွေပြုလို့ရမယ်ဒီအထောက်ပံ့ကံအထောက်ပံ့ပေါ့နော်ကံကောင်းတဲ့ရေရာလို့မသုံးတော့ပါဘူးကံအထောက်ပံ့ပါနော်ကံအထောက်ပံ့လောက်ပဲကျွန်တော်ပြောချင်ပါတယ်နော်အရင်ရေရာတွေအရင်အမှုမတင်ချင်ပါဘူးအဲ့တော့အဓိကလုတ်ကြည့်ပါမခက်ခဲပါဘူးကျွန်တော်ရတရားဘလောက်ကောင်းတယ်ဘလို့ခြေလိုက်ရင်ဘလို့ရလာတယ်ပတ်စံတွေကဘလို့ဝင်လာလဲဘလို့တွေအဆင်ပြေသွားလဲဆိုတော့တိတ်ပြီးတော့ဟိုမပြောချင်ပါဘူးအဲ့တော့ဟိုလုတ်မယ်ဆိုရင်တော့တည်တည်ချာချာလုတ်ဆောင်ပါလုတ်ချင်တဲ့ဆန္ဒမရှိရင်လည်းမလုတ်ပါနဲ့ကို့အနေနဲ့မလုတ်လဲဒီတိုင်းပဲလုတ်လဲဒီတိုင်းပဲဆိုရင်ဘာမှလုတ်မနေပါနဲ့ကို့အတွက်ကံထောက်ပံ့တစ်ခုခုလည်းဖြစ်မယ်အလှူဒန်းလည်းတစ်ခုခုဖြစ်မယ်ဆိုရင်တော့စမ်းပြီးတော့လူကြည့်ပါအာစိတ်တော့တည်တည်ချာချာပါပလိသေးပါနော်အဲ့တော့ okay ကျွန်တော်ကျန်တာပရိသားသမီးတွေအတွက်ဆက်ပါအဲ့ကျွန်တော်ပြည်သားသမီးတွေကတော့ကျွန်တော်အလွယ်ကူဆုံးပဲမြန်မာနိုင်ငံမှာနေတဲ့လူတွေကဘယ်နေရာဖြစ်ဖြစ်မိုးဟင်းကားရှိရဲ့เนาะအဲ့တော့မြန်မာနိုင်ငံဘယ်နေရာမှာဖြစ်မိုးဟင်းကားရှိရဲ့တချို့နေရာမှာတော့မိုးဟင်းကားပေါ့ဗျာတချို့နေရာမှာမိုးဟင်းကားပေါ့မိုးဟင်းကားတော့မိုးဟင်းကားတော့ဘယ်လိုပဲခေါ်ခေါ်ပါရခိုင်မုတ်တီတဲ့တမိုးဟင်းကားတက်ရောက်တာပါပဲကျမတို့ကရခိုင်မှာနေလို့မိုးဟင်းကားမရှိဘူးမုတ်တီပဲရှိတယ်မုတ်တီရှိရင်မုတ်တီအရင်နဲ့လှူလိုက်မယ်ဆိုတော့ပြောင်းဟောခိုးတော်မုတ်တီလည်းရတာပဲမိုးဟင်းကားလည်းရတာပဲကိုအဆင်ပြေလို့ပေါ့ကောင်းတာကတော့မိုးဟင်းကားရနိုင်တော့ပိုကောင်းတာပေါ့နော်မြတ်စွာဘုရားကိုလှူဒန်းပေးရမှာအဲ့တော့နေတိုင်းလှူမယ်ဆိုရင်လည်းကျန်တော်ပရိသတ်သမီးတွေမောဟင်္ဂမြတ်စွာဘုရားနေတိုင်းလှူပေးတကယ်လို့မောဟင်္ဂမရနိုင်တဲ့နေရာတွေဆိုလို့ရှိရင်လည်းကျွန်တော်ကြာဆိုင်ဟင်္ဂရရင်လည်းကြာဆိုင်ဟင်္ဂလှူလို့ရတယ်ရခိုင်မုတ်တီရမယ်ဆိုရင်လည်းခိုင်ရခိုင်မုတ်တီပေါ့နော်လှူလို့ရပါတယ်အဓိကမုတ်ဖက်နဲ့ပြုတ်လုထားတဲ့ဒီဟိုအစားတောက်တွေအကုန်လုံးလှူလို့ရပါတယ်လို့နော်မောဟင်္ဂမုတ်ဖက်တည်တယ်မှာအဲ့ဒီမုတ်ဖက်နဲ့ပြုတ်လုထားတာအတုတ်တော့မလိုဘူးနော်အရေးလှူခိုင်းတာနော်အဲ့တော့ကျွန်တော်မောဟင်္ဂါဆိုရင်တော့အလွယ်ကူဆုံးပေါ့တကယ်လို့မောဟင်္ဂါမရနိုင်ဘူးဆိုတော့မှပြောတာပါဒါကလည်းစကားကတ်ပြီးတော့ပြောမယ်ဆိုရင်ဒါမှမဟုတ်လို့ရှိရင်လည်းတကယ်ကိုယ်စီမှာလည်းမောဟင်္ဂါရောင်းတဲ့လူမရှိဘူးဆိုရင်တော့ကျွန်တော်ပြောလို့ပေါ့နော်ရခိုင်မုတ်တီဆိုလည်းရတယ်ခိုတောင်မုတ်တီဆိုလည်းရတယ်ကိုယ့်ကိုအစင်ပြေလို့ပြုတ်လို့ရပါတယ်နော်အဲ့တော့ကျွန်တော်ပြည်သားသမီးတွေတော့တော့ရိုးရှင်းတယ်လွယ်ကူတယ်ပေါ့နော်အတောက်ကြသားသမီးကျွန်တော်တောက်ကြသားသမီးတွေကတော့ကျွန်တော်တို့တနေ့လာနိုင်ရှိတဲ့ထတ်တော်ဆိုဘာရှိလဲဆိုတော့ကျွန်တော်နှက်ရှိမယ်ငားရှိမယ်ပေါ့နော်အဲ့တော့နှက်စာကျွေးမယ်ငားစာကျွေးမယ်နော်အဲ့တော့နှက်စာကျွေးခြင်းတဲ့လူကနှက်စာကျွေးငားစာကျွေးခြင်းတဲ့လူကငားစာကျွေးအဲ့နှက်စာရောငားစာရောကျွေးခြင်းလည်းရတယ်အဲ့တော့တောက်ကြသားသမီးတွေကံကောင်းခြင်းနဲ့ကံထောက်ပံ့ရခြင်းနဲ့ဆိုလို့ရှိရင်ဓာတဝါတွေအစာကျွေးပါဓာတဝါတွေအစာကျွေးခွေးစာကျွေးလည်းရတယ်နှက်စာကျွေးလည်းရတယ်ငားစာကျွေးလည်းရတယ်ကြိုက်တဲ့အစာကိုကျွေးအဓိကကတော့ကိုယ့်စီကအဲကျွန်တော်တို့ဒီတောက်ကြသားသမီးတွေကံထောက်ပံ့ရခြင်းနဲ့ဆိုလို့ရှိရင်ခဏကျွန်တော်ပြောလို့ဓာတဝါတွေငားတွေနှက်တွေခွေးတွေတနေ့လာနေနဲ့စတာပါနော်အဲ့တော့နှက်ရှိမယ်ငါးရှိမယ်ခွေးရှိမယ်ကြောင်ရှိမယ်တနင်္လာနဲ့ကကခေခေငါးနဲ့စတဲ့
တတဝါတွေလှူဒန်းမဲ့ဆိုအများကြီးလှူလို့ရပါတယ်ထပ်ပြောရင်ထပ်ထွက်နေအောင်ပါเนาะဒါပေမဲ့ဒီခွေးတွေကြောင်တွေငှက်တွေငားတွေကကျွန်တော်တို့အနီးနားပါပဲရှိတာပေါ့เนาะအဲ့တော့ငားလှူမဲ့ဆိုလို့ရှိရင်ကျွန်မအိမ်မှာမွေးထားတဲ့ငားကန်တွေကငားလှူလို့ရလားဆိုတော့အဲ့လိုမျိုးတော့မရဘူးเนาะတကယ်ကျွန်တော်တို့တကယ်တဘာဝအရအဲကျွန်တော်တို့ရှိနေတဲ့ငါးဝယ်သတ်လှုပ်ပါ။ဟိုမှာခွေးလှုပ်မယ်ဆိုရင်လည်းကျွန်တော်တို့အိမ်မှာရှိနေတဲ့ခွေးကိုပဲလှုပ်လို့ရလား။မရအောင်နော်။တကယ်ဒီကျွန်တော်လမ်းမှာသွားနေတဲ့ခွေးလေးခွေးလွင့်နေကိုကျွန်တော်လှုပ်ခိုင်းတာ။ငှက်စာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီအိမ်မှာမွေးရတဲ့ငှက်ကိုပဲစာကျွေးမဟုတ်ဘူးကျွန်တော်ပြောပြန်နေတဲ့တကယ်ပတ်ဝန်းကျင်မှာသွားလာလှုပ်ရှားနေတဲ့ငှက်တဘာဝကြကြနေထိုင်နေတဲ့ဓာတ်တော်တွေကိုကျွန်တော်လှုပ်ခိုင်းတာနော်။အိမ်မွေးတရိစ္ဆာန်တွေကိုလှုပ်ခိုင်းတာမဟုတ်ဘူးနော်။ကြောင်တွေလည်းအိမ်ရကြောင်လှူလို့ရလားမရအောင်တခြားအိမ်ရကြောင်လှူကို့အိမ်ရကြောင်တော့ကိုမလှူနဲ့เนาะအဲနည်းနည်းလေးလွဲမှားတတ်လို့ပါကျွန်တော်ရှင်းပြတာပါကျွန်တော်ရှင်းပြတာနည်းနည်းလေးစိတ်ရှုပ်သွားရင်ဒီနေရာနေစတောင်းမှန်ပါတယ်เนาะအဲစနေသားသမီးတွေကပို့ပြီးတော့လွယ်ကူပါတယ်အဲ့တော့စနေသားသမီးတွေကအပြာရောင်ရက်9လက်ယူပါမယ်เนาะအပြာရောင်ရက်9လက်ဆိုတော့ဗျာရက်တောင်ပုံစံမျိုးကလူတိုင်းလုပ်တတ်ပါတယ်နိုင်ငံခြားပါဆိုရင်ရက်တွေကျွန်တော်တို့ဝယ်လို့မရအောင်မြန်မာနိုင်ငံမှာဆိုရင်တော့ရက်တွေဝယ်ရတာလွယ်တယ်ဘုရားပစ္စည်းဆိုင်တွေမှာကျွန်တော်အပြာရောင်ရက်9လက်ပေးပါဆိုလို့ရှိရင်ကျွန်တော်ပတ်သက်ဘလောက်မှမကြောက်ဘူးအလုံးစုံကြမှာ1000ကျော်လောက်ပဲကြပါဒါပေမဲ့နိုင်ငံခြားရောက်နေတဲ့ကျွန်တော်ရဲ့မိတ်ဆွေတွေရှိတယ်ဆိုရင်လောကကံကခက်မယ်အခါကျအပြာရောင်စက်ကူကိုယ့်အကူပဲရက်ပုံစံညှက်ပြီးတော့ထမင်းလုံးနဲ့ပဲကက်ကက်ကော်နဲ့ပဲကက်ကက်တူမှာကက်လိုက်နော်အဲ့တော့တူကတော့နေရာတကာမှာရှိပါတယ်နော်အဲဝါးတွေချမ်းနေရမှာဆိုလှုပ်ရှုပ်တယ်ပေါ့နော်အဲ့တော့အိမ်မှာစားနေတဲ့တူကတော့နေရာတိုင်းမှာရှိရဲ့နိုင်ငံတိုင်းမှာတူတော့ရှိရဲ့ပေါ့နော်အဲ့ကိုကကိုနိုင်ငံခြားလူတွေကတော့ကိုကကိုအပြာရုံရက်လေးကိုကက်ကြီးလေးနဲ့ညက်ညက်ပြီးတူမှာပတ်လိုက်နော်အာထမင်းလုံးနဲ့ပဲပတ်ပတ်ကော်နဲ့ပဲပတ်ပတ်ပြီးရင်အဲ့ဒီရက်ပေါ်မှာကိုမဖြစ်စေချင်တဲ့အရာတွေပေါ့နော်ကိုရဲ့မကောင်းတဲ့အရာတွေအကုန်လုံးရက်တက်ပါစေဆိုပြီးတော့ရေးပြီးတော့မျက်စောပြအောင်လှူပေးပါလို့အပြာရုံလေးတော့ဖြစ်ပလေစေပေါ့နော်အပြာရုံရက်9လက်ကိုအိမ်ပြားမှာပဲဟိုကဖြစ်မှာပေါ့နော်ကိုအိမ်ပြားမှာပဲလှူမယ်ပေါ့နော်အဲ့ဒါဆိုရင်အကုန်လုံးပြည့်ပြည့်စုံပါပြီလို့နော်အဲ့တော့ကျွန်တော်တို့တနင်္ဂနွေသားသမီးတွေအကျိုးပေးစေတဲ့အကြောင်းလေးအရင်စပြောအောင်နော်တနင်္ဂနွေသားသမီးတွေဟာအဝါနှုတ်ရောင်လေးတွေအားကောင်းနေတယ်အနက်ရောင်လေးတွေအားကောင်းနေတယ်မိခိုးရောင်လေးတွေအားကောင်းနေတယ်တနင်္ဂနွေသားသမီးတွေနော်အဲ့တော့အဝါနှုတ်ရောင်ရယ်အနက်ရောင်ရယ်မိခိုးရောင်ရယ်အားကောင်းနေတယ်လာမယ့်တစ်ပတ်တာမှာဒီလိုအရောင်လေးတွေကိုရွေးချယ်ဝတ်ဆင်ပြီးတော့ကုတ်တက်ကံကောင်းခြင်းတွေရရှိပါစေလို့နော်နောက်တစ်ခါကျွန်တော်တနင်္လာသားသမီးတွေအတွက်ကတော့ကျွန်တော်တို့အနီရောင်လေးတွေအားကောင်းနေတယ် sorry အနီရောင်လေးတွေအားကောင်းနေတယ်နောက်တစ်ခါကျွန်တော်တို့လိမ်ပေါ်ရောင်လေးတွေအားကောင်းနေတယ်ခရမ်းရောင်လေးတွေအားကောင်းနေတယ်တနင်္လာသားသမီးတွေအတွက်ကအင်္ဂါသားသမီးတွေအတွက်ကတော့ကျွန်တော်တို့ပန်းစီရောင်အားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်နောက်တစ်ခါအစိမ့်နှုရောင်လေးတွေအားကောင်းနေတယ်အညိုရောင်လေးတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါဘောတဟုရာဟုသမီးတွေကတော့အပြာရောင်လေးတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်နောက်ကကျွန်တော်အစိမ်းရောင်လေးတွေအားကောင်းနေတယ်အပြီးသွားလို့ရှိရင်ကျွန်တော်ငွေမင်းရောင်လေးတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့သားသမီးတွေတော့ကတော့လာမယ့်တစ်ပတ်တာမှာကျွန်တော်တို့ခရမ်းနှုရောင်လေးတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်နောက်ကအပြာရောင်လေးတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်တယ်အဖြူရောင်လေးတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်တကြသားသမီးတွေတော့ကတော့လာမယ့်တစ်ပတ်တာမှာကျွန်တော်တို့နီညိုရောင်လေးတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်နောက်တစ်ခါကျွန်တော်ပန်းစီရောင်လေးတွေအားကောင်းနေတယ်၊လိမ်မော်ရောင်အနုလေးတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။နောက်ဆုံးပြန်ရှိတဲ့စနေသားသမီးတွေကတော့ကျွန်တော်တို့အဖြူရောင်လေးတွေအားကောင်းနေတယ်၊အနက်ရောင်လေးတွေအားကောင်းနေတယ်။နောက်တစ်ခါကျွန်တော်တို့မိုးပြရောင်လေးပေါ့နော် Sky Blue လေးပေါ့နော် Sky Blue လေးတွေအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်။ဒီလိုအရောင်လေးတွေဖော်ပြပေးပြီးပါပြီဆိုလို့ရှိရင်ကျွန်တော်ကနန်းလေးတွေဖော်ပြပေးပါဖြစ်ပါတယ်။ကနအားဖြင့်ကျွန်တော်ဖော်ပြပေးရမယ်ဆိုရင်တနင်္ဂနွေသားသမီးတွေဟာနံပါတ်3ကနအားကောင်းနေတယ်နောက်တစ်ခါကျွန်တော်နံပါတ်6ကနအားကောင်းနေတယ်နံပါတ်8ကနအားကောင်းနေတယ်တနင်္လာသားသမီးတွေတော့ကတော့နံပါတ်4ကနအားကောင်းနေတယ်နံပါတ်5ကနအားကောင်းနေတယ်နံပါတ်3မြကနနေအားကောင်းနေတယ်အင်္ဂါသားသမီးတွေကတော့နံပါတ်1နံပါတ်9နံပါတ်8အားကောင်းနေတဲ့အချိန်ဒီအပိုင်းခြားတစ်ခုဖြစ်ပါတယ်ဘောဓုသားသမီးရာဟုသားသမီးတွေတော့ကတော့ကျွန်တော်နံပါတ်6ကနန်းအားကောင်းနေတယ်နံပါတ်5ကနန်းအားကောင်းနေတယ်နံပါတ်2ကနန်းအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့သားသမီးတွေတော့ကတော့နံပါတ်3ကနန်းအားကောင်းနေတယ်နံပါတ်8ကနန်းအားကောင်းနေတယ်နံပါတ်1ကနန်းအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်တကြသားသမီးတွေကတော့ကျွန်တော်နံပါတ်5ကနန်းအားကောင်းနေတယ်နံပါတ်2ကနန်းအားကောင်းနေတယ်နံပါတ်6ကနန်းအားကောင်းနေတဲ့အချိန်ဒီပိုင်းခြားတစ်ခုဖြစ်ပါတယ်
စနေသားသမီးတွေတော့ကတော့ကျွန်တော်နံပါတ်3ကနန်းအားကောင်းနေနံပါတ်2ကနန်းအားကောင်းနေနံပါတ်3မြကနန်းအားကောင်းနေတဲ့အချိန်ဒီအပိုင်းကြတစ်ခုဖြစ်ပါတယ်ဒီကနန်းတွေနဲ့မိတ်ဆွေတို့လည်းအကျိုးရှိပါစေလို့ဆုမွန်ပေါ်တောင်းပေးလိုက်ပါတယ်